ဖွင့်ရင်တပိတ်အလုံသမားတွေကြံဖက်ရိုင်းနဲ့မခံရခင်မြို့နယ်ရတက်ဖွဲ့နဲ့ဝိုင်းနိုင်နိုင်ကိုဖုံးဆက်အကြောင်းကြားကူညီတောင်းခဲ့ပေမဲ့အလုံသမားတွေအတွက်အကူအညီများရှိခဲ့ဘူးလို့တပိတ်မောက်အလုံသမားတွေနဲ့ဝန်ရံသူတွေကပြောဆိုလိုက်ပါတယ်။အော်တိုဘာလ15ရက်နေ့ကဖွင့်ရင်တပိတ်မောက်အလုံသမားတွေကြံဖက်ရိုင်းနဲ့ခံရတာနဲ့ပတ်သက်ပြီးတော့တပိတ်မောက်အလုံသမားတွေကဆက်ယုံစီမှာပဲသတင်းသာဆင်တင်ပွဲပြုလုပ်ပြီးပြောဆိုလိုက်တာပါ။အကြံဖက်ရိုင်းနဲ့ခံခဲ့ရတဲ့အတွက်တပိတ်မောက်အလုံသမား25ယောက်ထိခိုက်ဒဏ်ရာရရှိခဲ့ကြပြီးတော့၃ယောက်ကတော့သင်္ကန်းကျွန်းစံပြဆေးရုံမှာအတွဲလူနာဖြစ်ဆေးဝါးကုသခံယူနေရတယ်လို့တပိတ်မောက်အလုံသမားတွေနဲ့ဝန်ရံသူတွေကပြောပါတယ်။ရန်ကုန်တိုင်းရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်ကတော့အလုံမစင်းပဲဆန္ဒပြနေတဲ့အလုံသမားတွေနဲ့အလုံစင်းတဲ့အလုံသမားတွေခိုက်ရန်ဖြစ်ပွားတာလို့သတင်းထုတ်ပြန်ထားပါတယ်။အလုံစင်းတဲ့အလုံသမားတွေကယောက်ျားလေးတဦးမိန်းကလေးကိုဦးလည်းထိခိုက်ဒဏ်ရာရပြီးတော့ရန်ကုန်ဆေးရုံကြီးအရေးပေါ်ဌာနကိုပို့ဆောင်ကုသခဲ့ရတယ်လို့ရဲသတင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ရိုင်းနေတဲ့သူတွေဟာဆက်ယုံဘက်ကငွေရေးကြေးရင်းနဲ့ငှားရမ်းထားတဲ့လူတွေဖြစ်တယ်။ဆက်ယုံအနီးရက်ွက်ထက်ကလူတချို့လဲပါတာကြောင့်ရက်ွက်ထက်ကလူတွေနဲ့ရိုင်းနေတဲ့သူတွေအပြန်အလှန်ပြဿနာဖြစ်ကြတာဆက်ယုံအလုံသမားအချင်းချင်းပြဿနာဖြစ်တာမျိုးမရှိခဲ့ဘူးလို့အလုံသမားတပိတ်ကိုဝန်းရံသူတွေကသတင်းသံဆင်းရဲပွဲမှာထည့်သွင်းပြောဆိုသွားပါတယ်။ DPP ကနေရရှိထားတဲ့ဗီဒီယိုဖိုင်တစ်ခုမှာတော့အဲ့ဒီသူတွေဟာအလုံသမားတွေဖြစ်တယ်သူတို့အလုတ်ဆဲမှာကိုပိတ်ထားလို့အခုလိုဖြစ်တာလို့ဆန္ဒပြပွဲကိုဝန်းရံနေတဲ့ဦးစင်တပါးကိုရှောက်ထားတာကိုတွေ့ရပါတယ်။သူတို့တွေဟာဘယ်သူတွေဖြစ်တယ်ဆိုတာတော့ DPP ကတိကျအတည်ပြုလို့မရသေးပါဘူး။ဒီကိစ္စပါဝင်ရဲတွေရဲ့အကူအညီမရတာနဲ့ပတ်သက်လို့ဒဂုံစိတ်ကမ်းမြို့နယ်ရဲစခန်းကို DPP ကနေတွားရောက်မေးမြန်းခဲ့ပေမဲ့လည်းရဲတာဝန်ရှိသူတို့ကအလုတ်ရှင်အလုတ်သမားဂျားရက်ကပြဿနာဖြစ်နေတာကြောင့်ဂျားမဝင်ပဲဘေးကနေပဲစောင့်ကြည့်နေခဲ့တာဖြစ်တယ်လို့ဖုံးနဲ့ဖြေဆိုပါတယ်။တပိတ်မောက်အလုံသမားတွေကိုအကြက်ဖက်ရိုင်းနေခဲ့တဲ့သူတွေဟာစက်ယုံဘက်ကငွေကြေးပေးငှားထားတဲ့လူတွေဟုတ်မဟုတ်စက်ယုံဘက်ကတာဝန်ရှိသူကိုဖုံးနဲ့အကြင်ချင်းစ조사ပြီးဆက်သွယ်မေးမြန်းခဲ့ပေမဲ့လည်းပြန်လည်းမဖြေကြားခဲ့ပါဘူး။ဖွင့်ရင်အလုံသမားသမဂ္ဂခေါင်းဆောင်နဲ့သမဂ္ဂအဖွဲ့ဝင်အလုံသမားအယောက်30ကိုစက်ယုံဘက်ကအကြောင်းပြချက်မပေးဘဲလှုပ်ထုတ်ခဲ့တာကြောင့်အလုံသမား200လောက်ကနေအထောက်ခံရတဲ့အလုံသမားတွေကိုလုပ်ငန်းခွင်မှာပြန်လည်ခန့်ပေးဖို့တပိတ်မောက်ဆန္ဒပြတောင်းဆိုနေတာရပ်ပေါင်း50ကျော်နေပြီဖြစ်ပါတယ်။ထုတ်ထားတဲ့အလုံသမားတွေကိုပြန်ခန့်ဖို့ဝင်ကြီးချုပ်အပါအဝင်တာဝန်ရှိသူတွေကညှိနှိုင်းပေးခဲ့ပေမဲ့လည်းလှုပ်ရှင်ဘက်ကအဲ့ဒီလူ30ကိုရော်ကြီးတာပေးပြီးတော့ပြန်လက်ခံတာမရှိဘဲပြည်လည်မှုမရဖြစ်နေကြတာပါဆက်ယုံရဲ့အစ်ဝင်ပေါက်တွေကိုဆန္ဒပြသူတွေကပိတ်ပြီးဆန္ဒပြနေကြတာပါအလုံဆင်းသူတွေကဆက်ယုံရဲ့အနောက်ဖက်အုတ်တိုင်းကိုအဝင်အထွက်အပေါက်ဖွင့်ပြီးတော့အလုံဆင်းနေကြတာလည်းဖြစ်ပါတယ်အလုံဆင်းနေတဲ့အပေါက်ကိုဆန္ဒပြသူတွေကတပိတ်အတားပြေးမှာအခုလိုပြဿနာမျိုးတွေဖြစ်ပေါ်ခဲ့တာလို့လည်းသိရပါပါတယ်ခင်ဗျာ